အားလုံးပဲမင်္ဂလာပါမတ်လ၈ရက်နေ့ကပြည်ပဆိုင်ရာအမျိုးသမီးများနေ့ဖြစ်ပါတယ်အမျိုးသမီးများနေ့ရဲ့ training month အနေနဲ့ကျွန်တော်ကဒီလမှာမြန်မာအမျိုးသမီးရဲ့တမိုင်းမှာအခမ်းအနားဘယ်လိုရှိခဲ့တယ်ဆိုတာကိုအလေးပေးပြီးတင်ပြတော့မှာဖြစ်ပါတယ်ဒီခေါက် video မှာတော့ကျွန်တော်အနေနဲ့ကျွန်တော်တို့မြန်မာအမျိုးသမီးရဲ့အဲမှာပထမဆုံးအမျိုးသမီးဆရာအောင်အဖြစ်ထူးထူးချင်ချင်ပေါ်ထွက်ခဲ့တဲ့ဆရာအောင်မကြီးတယောက်အကြောင်းကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်သူနာမည်ကတော့ဒေါက်တာဆောဆာဖြစ်ပါတယ်ဒေါက်တာဆောဆာကို1884ခုနှစ်ဩဂတ်လတရနေ့မှာဝေဖောက်ခဲ့ပါတယ်။သူက1906မှာရန်ကုန်စိမ်းခေါလေးကိုတက်ရောက်ခဲ့ပြီးတော့အဲဒီကနေပြီးတော့1911မှာစေတီမန်ပညာဆိုင်ရာပွဲကိုရရှိခဲ့ပါတယ်။အဲဒီနောက်ပိုင်းမှာသူကဒီနိုင်ငံခြားတက္ကသိုလ်တွေမှာလည်းသူတွားပြီးတော့ပညာရည်တွေသူစီးပုတ်ခဲ့ပါသေးတယ်။အဲဒီမှာ Royal College of Surgeons, Royal College of Physicians, Combat Maternity Hospital စတဲ့ဒီနိုင်ငံခြားတက္ကသိုလ်တွေကနေလည်းစေတီမန်ပညာဆိုင်ရာပွဲဒုက္ခမှုတွေကိုသူကရရှိခဲ့ပါသေးတယ်။ဆိုတော့အဲ့လိုရရှိပြီးတော့မှသူကဒီရန်ကုန်စေယုံကြီးနဲ့ Daffrin စေယုံတို့ကလည်းပဲဆရာအောင်မကြီးအဖြစ်နဲ့ပေါ့တော့စေယုံကိုအဖြစ်နဲ့ပေါ့သူတောင်းအောင်ထမ်းဆောင်နေပါသေးတယ်။ဒေါက်တာဆောဆာတို့ဖြစ်တော့မြန်မာလူ့ဘွယ်စီမှာမြန်မာလူအများစုတော်တော်များများကမျိုးသမီးတွေနဲ့ခေတ္တညာတွေနဲ့မဆိုင်ဘူးလို့သတ်မှတ်ထားတဲ့ခေတ်ပါ။အဲ့တော့အဲ့ဒီလိုခေတ်မျိုးမှာဒီဒေါက်တာဆောဆာအနေနဲ့မျိုးသမီးတယောက်ဖြစ်ပြီးတော့ဒီစေတင်မှန်ပညာကိုလိုက်စားပြီးတော့အထူးကျော်ထမ်းမြေတဲ့ဆရာအောင်မကြီးတယောက်ဖြစ်လာတာကတကယ်ကိုကြီးကျယ်တဲ့ထူးခြားချက်တစ်ခုဖြစ်ပါတယ်။ဒေါက်တာဆောဆာ1932ခုနှစ်မှာဒုတိယအကြိမ်ဖြစ်လန်ဒန်မှာကျင်းပတဲ့မြန်မာနိုင်ငံဆိုင်ရာမျက်နှာဆုံးကြီးစီဝေးပွဲမှာလည်းပဲသူကမြန်မာနိုင်ငံကိုစားပြုအမျိုးသမီးအနေနဲ့သူတက်ရောက်ခဲ့ပါတယ်။ဒေါက်တာဆောဆာက1962မှာကွယ်လွန်ခဲ့ပါတယ်။ဒါကတော့ဒီအမျိုးသမီးအနေနဲ့မှာမြန်မာအမျိုးသမီးအနေနဲ့မှာပထမဆုံးအမျိုးသမီးဆရာအောင်အဖြစ်ပေါ်ထွန်းခဲ့တဲ့ဒေါက်တာဆောဆာအကြောင်းကျွန်တော်အချင်းချင်းမိတ်ဆက်တင်ပြလာတာလည်းဖြစ်ပါတယ်။